မာဆုံးချစ်ခဲ့ဘူးတဲ့မိမပြိုလေးကရမ်းလဲကျွန်တော်ညံရည်နဲ့လိုက်မမီတော့ဘူးလိန်နာလေးကစမ်းကျဲသူ့တန်လိုက်နဲ့မျောပါသွားအောင်ပြောပြနိုင်တဲ့နှခမ်းရဲ့ခါသေးဘူးလဲပြင်ဖို့နာမလဲအမှတ်မရှိတဲ့ငါကလွမ်းနေရအခန်းငယ်တဲ့မေးချန်ခဲ့တဲ့သူဖုန်းကလေးကိုယူကဆွဲကြည့်ပြုတ်ကွက်တွေပေါ်လာပါပြီကျွန်တော်ပြင်နောက်ထပ်လဲသူ့မှာပဲရှိချုပ်ချီမှုအလွယ်သုံးစားလုံးမြတ်ကွယ်ရမှာချူတာလည်းမသိပြစ်လို့မျိုးကောက်ကွေ့စီးစတဲ့မိန်းမတွေနဲ့မတူပါနဲ့အမီလာတဲ့အတီဆောင်မယ်ဆိုတဲ့ Messenger ကစာတန်းလေးညင်းတဲ့ကောင်ဒီမအိတ်တော့ပါဘူးမင်းရဲ့အကြောင်းတွေငါရန်တွေအေးတဲ့လွန်ခဲ့တဲ့ရာသီမှာတော့ကျွန်တော်အတွက်ကတော့ညာချမ်းမအေးဖြတ်မဲ့ဆိုလဲတခြားတဲ့သဘောနဲ့အမှတ်တရလေးတော့လာနှံပဲလာစံကလေးဆိုပြီးလက်ကိုဆွဲရှင်းမဲ့လုံးမဒီပဲကြီးကိုအကြောင်းပြချက်ပေါင်းစုံပေးပြီးအိမ်ကြီးစားကိုအတီဆွဲပြီးငိုတနာတတ်တဲ့စိတ်ကလေးရှိတော့တက်လာတာပေါ့တင်ကနေဖီပို့ဆော်ပြတဲ့ဘဝကိုပလင်းနဲ့မိတ်ဆက်အသေးကိုတချင်းကိုရှိပြဲပြီးဆိုအစားကတဲ့ကမချစ်ခဲ့ဘူးဆိုမလဲစားပါနဲ့ခံစားရတဲ့လူတယောက်သူ့အတွက်တော့တကယ်သနာပါတယ်စားထိုးချင်လို့နှလုံးသားအဖိုးလေးတော့ဝယ်ထားပါမယ်ရောင်းတဲ့နေရာလေးတည်ရင်ပြောပြခဲ့ပါဘယ်နာမှလဲသူစင်တဲ့ချစ်တစ်ခုကိုစေချင်အပြင်းမဲ့တဲ့နှလုံးသားလေးကိုပေးဖယ်နောက်ထပ်ဘာတွေများတောင်းဆိုအောင်မလဲပေးမယ်ဘယ်ဘဝကအညိုတွေကြောင့်ကောက်ချက်တာလဲကလေးရဲ့ခုတော့ official ချပြတွဲလိုက်ပါပြီမိတ်ထီလာတာပြုံရှာတဲ့သူမျက်နာကဘယ်နဲ့မှတိတ်ရရတာငါဆိုတာပေါင်းဝင်ပါဘူးဟိုဝေဆုံးငါတိတ်စီမှာထားလဲတန်းကမုတ်ဆိုင်တစ်ခုမှနှစ်ယောက်သားတူတကွာတိတ်ပြီးလာစားစိတ်ချီတာလားသူနဲ့ရှောက်သွားပျော်ပါရတဲ့ချိန်တွေဆိုအလိုချုံမဖြစ်နဲ့ထိန်စမ်းပါအောင်မင်းကလေးတယောက်ရဲ့အိမ်တွေကိုသူပဲကြတော့အစစ်မှန်တွေပေးငါပဲကြတော့လိန်တွေပို့တဖြည်းဖြည်းနဲ့ပဲပျောက်ကွယ်သွားတယ်သူရဲ့အချစ်ကတိန်တွေလို့စိတ်ကမဆိုးမတငယ်ချင်းတွေနဲ့လိန်ပြီးသွားတဲ့ဒီဖျားဘူးအားရင်တော့ငါပြောခဲ့ဘူးတဲ့မလွတ်လပ်ပါဘူးမိသားစုချာကိုယ်တိုင်ပဲဖောက်ဖျက်ခဲ့တာမလိမ်မှုဆိုတဲ့ခရီးစကားတစ်ခုပါမသိကြဆောင်ပြီးမေးလိုက်အောင်မဲတောင်းပေါ်ဒေတာအထီသွားဘူးလားဒီတာတစ်ခုကတခြားလူကလွှဲငါအပေါ်မှာတော့အသေးတော်မှာလူမြောင်များနဲ့ပြင်းနဲ့နေတဲ့စေတန်းကလေးတဲ့ဆွဲခေါ်ကအရာအလုံးကိုကြောခိုင်းထားတဲ့လက်ချင်းချိတ်ပြီးတွဲခေါ်တာလှပနေတဲ့တောင်ကြီးမျိုးမိဘုံပြန်ရဲ့ပွဲတော်မှာအစားကတဲ့ကမချစ်ခဲ့ဘူးဆိုမလဲစားပါနဲ့ခံစားရတဲ့လူတယောက်သူ့အတွက်တော့တကယ်သနာပါတယ်စားထိုးချင်လို့နှလုံးသားအဖိုးလေးတော့ဝယ်ထားပါမယ်ရောင်းတဲ့နေရာလေးတည်ရင်ပြောပြခဲ့ပါဘယ်နာမှလဲသူစင်တဲ့ချစ်တစ်ခုကိုစေချင်